Okay, alo me ming la ba. Di ni sia ru select တင်ကြပေးမယ့်အကြောင်းကတော့ random number တွေကိုဘယ်လိုဖန်တီးယူလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အဲ့တော့ gain လေးတွေရေးသားတဲ့အချိန်မှာ gain ထဲမှာရန်သူတွေဒါမှမဟုတ်လို့ရှိရင်ကို power တိုးမဲ့စားလို့ရတဲ့ကြီးစံလေးတခြားရွှေငွေစားတဲ့အရာတွေကိုနေရာတစ်ခုထဲမှာပုံသဏ္ဍာန်ထားပါဘူး။ပုံသဏ္ဍာန်ထားမယ်ဆိုလို့ရှိရင်ဂိမ်းပြန်စတဲ့အချိန်ကြလို့ရှိရင်အဲ့နေရာကိုပြန်သွားလိုက်လို့ရှိရင်ပြောစရာမကောင်းတော့ပါဘူးအလွယ်တွေ့မှာဖြစ်တယ်အဲ့တော့ရန်သူတွေဘယ်နာပေါ်လာမှမသိအောင်ခုနကို power up ဖြစ်မဲ့ဒီရွှေတွေငွေတွေစားမဲ့စေးဝါတွေကြီးစံတွေဒါတွေပေါ်ကျင်တဲ့နေရာပေါ်လာအောင်လို့ဘယ်လိုရေးတာလဲအဲ့တော့သင်္ချာမှာဒီ random ကဏ္ဍတွေကိုဖန်တီးတဲ့ plot တုံးလေးပါပါတယ်အဲ့ plot တုံးလေးကိုအသုံးပြုကြည့်အောင်ဒီမှာဆိုလို့ရှိရင်တခြားသင်္ချာနဲ့ပတ်သက်တဲ့သုံးပြီးသွားတဲ့ဒီ block တုံးတွေကတော့ operator တွေအနေနဲ့အပေါင်းအနှုတ်အမြောက်အစားဒါကတော့အကျွင်းဖြစ်ပါတယ်ဒါလေးကတော့ကိန်းကဏ္ဍကိုကျွန်တော်တို့ကိုလိုချင်တဲ့ကဏ္ဍဆွဲထည့်ဖို့အတွက်ကိုဒီ block လေးကိုသုံးတာဖြစ်ပါတယ်အဲ့တော့ဒီမှာဒါအကျွင်းကိုရှာတာဖြစ်ပါတယ်ဒါကတော့ minimum value နဲ့maximum value ရှာတာဖြစ်ပါတယ်ဒါကတော့ absolute value အနှုတ်တွေကိုအပေါင်းပြောင်းပြီးတော့အကုန်လုံးအပေါင်းအနေနဲ့ယူတဲ့ absolute ဖြစ်ပါတယ်ဒါကတော့ square root ရှာတာဒါကတော့အနည်းဆုံး round လို့ပြီးယူတာအခုကျွန်တော်ပြောချင်တာကဒီ pick random မှာ pick random ကိုသုံးခြင်းအပြင်ကျွန်တော်တို့ဒီသူပေးထားတဲ့ minimum value နဲ့ maximum value ကြားကတန်ဖိုးတွေကိုကျွန်တော်တို့ဖန်တီးနိုင်ပါတယ်အဲ့ကဏ္ဍတွေကကြာကျင်တဲ့ကဏ္ဍကြာနေပါလိမ့်မယ်ဟိုကျွန်တော်တို့စမ်းကြည့်အောင်ဘယ်ကဏ္ဍတွေကြာလဲဆိုတာသိချင်ကျွန်တော်တို့ show number နဲ့တွားလို့ရပါတယ်အဲ့တော့ show number နဲ့ကျွန်တော်တို့က random number ကိုပြခိုင်းလိုက်လို့ရှိရင် random number တွေကအဆက်မပြတ်ပြနေပါလိမ့်မယ်အဲ့ဒါကိုတစ်ခုနဲ့တစ်ခုပြတဲ့အချိန်မှာဖတ်လို့ရအောင်ကျွန်တော်တို့ကအချိန်လေးတစ်ခုစောင့်ပါမယ်ထို့အတိုင်း ဒီ pause ကိုသုံးပြီးတော့ကျွန်တော်တို့စောင့်ပါမယ်အဲ့တော့ပြခြင်းတဲ့ကဏ္ဍနေရာမှာဒီ pick random ကိုထည့်လိုက်မှာဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့က6အထိ1နဲ့6အထိကဏ္ဍတွေကိုထုတ်ခိုင်းရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် answer ကောက်တဲ့ effect မျိုးရမှာဖြစ်ပါတယ်အဲ့ဒီအခြေခံကိုသုံးပြီးတော့ gain လေးတွေစပြီးတော့ရေးလို့ဖြစ်နိုင်ပါပြီအဲ့တော့တကယ် answer ခောက်သလိုအလုပ်လုပ်အောင်ဆိုလို့ရှိရင်ဒီ random number ကိုကျွန်တော်တို့ကအမြဲတမ်းပြခိုင်းမနေပါဘူး answer ခောက်သလိုခောက်လိုက်တဲ့အချိန်ကြာမှာ shake လုပ်တဲ့အချိန်ကြာမှာကျွန်တော်တို့ကဒီ value တွေထုတ်ပေးပါမယ်အဲ့တော့ shake လုပ်တဲ့ input ကကျွန်တော်တို့ဒီမှာရှိပါတယ် on shake ပါပဲအဲ့တော့ on shake မှာဒီ random number 1 to 6တခုခုချပေးလိုက်လို့ရှိရင်ကျွန်တော်တို့ answer ခောက်တဲ့ effect မျိုးရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒါ program ရေးထည့်လိုက်လို့ရှိရင် answer ခောက်ကစားလို့ရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သူ့ကို shake လုပ်ပေးလိုက်ပါမယ်6ထွက်လာပါပြီတစ်ထွက်လာပါပြီ2 3အဲ့တော့ကြာကျင်တဲ့ကဏ္ဍလေးကြာနေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီ answer ခောက်တာဒီ random number တွေကိုသင်ရင်းနဲ့ကျွန်တော်တို့က data တွေကိုစုဆောင်းတဲ့စနစ်လေးတစ်ခုသင်ပေးပါမယ်အဲ့တော့ကျွန်တော်တို့ excel file လေးကိုဖွင့်ကြည့်အောင် excel နဲ့ကျွန်တော် data ဘယ်လိုယူလဲဆိုတဲ့ဟာလေးကိုရှင်းပြပေးပါမယ်အခုဆိုရင်ကျွန်တော်တို့ excel file လေးဖွင့်လိုက်ပါမယ်ကျွန်တော်ကဘာလို့ချင်လဲဆိုတော့ဒီမှာဆရာတို့အနေနဲ့ answer တို့ခောက်လို့ကြာလာတဲ့ခဏလေးတွေဘယ်ခဏကဘယ်နှချိန်ကြာတယ်ဆိုတဲ့ဟာလေးကိုကျွန်တော်တို့စာရင်းပြုစုထားမှာဖြစ်ပါတယ်အဲ့တော့ဒီမှာဒီ
ဒီမှာကိန်းကနန်းလေးတွေကျွန်တော်တို့ answer ခောက်လို့ကြာလာမဲ့ကနန်းလေးတွေပေါ့1ကနေ60ဖြစ်ပါတယ်အဲ့တော့အစင်လိုက်ရေးခြင်းနဲ့ဆိုလို့ရှိရင်အစင်လိုက်ရေးခြင်းနဲ့ဖြစ်နေတဲ့ကောင်တစ်ခု select လုပ်ပြီးအောက်ဆွဲလိုက်လို့ရှိရင်အော်တိုဖြည့်ပြီးသွားမှာဖြစ်ပါတယ်ဒါ Excel ကိုအသုံးပြုနေပါအဲ့တော့ဒီမှာ1ကြတဲ့အချိန်တစ်ခါရှိပါပြီ shade လုပ်မယ်3တစ်ခါကြာပါတယ်3 sorry 3တစ်ခါကြာပါမယ်ထပ် shade လုပ်ပါမယ်1တစ်ခါထပ်ကြာပါမယ်ဒါကြောင့်1က2ဖြစ်သွားပါပြီအဲ့တော့ဒါအချိန်ကြီးအတွက်ပေါ့အချိန်ကြီးအတွက်ကိုအင်္ဂလိပ်လို frequency လို့ခေါ်ပါတယ်ဒီ random number တွေကဘယ်လောက်ဘယ်ကောင်တွေအကျများလဲဆိုတာသိထားရင်ကျွန်တော်တို့ answer ခောက်တဲ့ချိန်ကြာလို့ရှိရင်ဖြစ်နိုင်ခြေကိုခံမှန်းလို့ရတဲ့သဘောမျိုးပါပဲ3တဲ့နှစ်ခါရှိပါပြီ shade လုပ်ပါမယ်6တစ်ခါရှိပါပြီဒီနည်းနဲ့ကျွန်တော်တို့ကအချိန်ကြီးအတွက်များများပြုလုပ်လိုက်တဲ့အချိန်မှာဘယ်နံပါတ်တွေကအကျများလဲဆိုတဲ့ဟာကိုတွေ့ရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ကိန်းဂဏန်းအချက်လက်တွေ data တွေအသုံးပြုနည်းကိုအခြေခံသင်ပေးတာဖြစ်ပါတယ်ဒီ frequency တွေကိုကြည့်ခြင်းအပြင်အကျများတဲ့ကဏ္ဍကိုခံမှန်းနိုင်လာမှာဖြစ်ပါတယ်အခုကျွန်တော်တို့ဆက်ပြီးတော့ကြည့်ရအောင်ကျွန်တော်ဒီမှာဆိုရင် LED အလုံးစိတ်ရှိပါတယ်ဒါကြောင့်မို့လို့ LED လေးတွေကိုကျွန်တော်တို့ကဖော်ပြတဲ့ချိန်မှာသူ့နံပါတ်တွေအလိုက်ဖော်ပြနိုင်တဲ့ရှိပါတယ်အဲ0.0ကနေပြီးတော့4.4ကြားထဲမှာ0 to 4ကြားခဏန်းနေနဲ့ကျွန်တော်တို့ကဒီရုပ်ပုံတွေဖော်တာဖြစ်ပါတယ်တကယ်လို့ဒါကျွန်တော်တို့မှာ random number နဲ့အဲ့ဒီ HDY နေဒီမီးလင်းမဲ့ coordinate လေးတွေကိုဒါကျွန်တော်တို့ကဖန်တီးပေးနိုင်တယ်ဆိုလို့ရှိရင်ထူးခြားတဲ့ဒီ animation တွေကိုဖြစ်လာစေနိုင်မှာဖြစ်ပါတယ်စမ်းကြည့်အောင် forever loop ထဲမှာကျွန်တော်တို့ပုံလေးတွေဆွဲခြင်းနဲ့ asset ကလေးတွေချခြင်းနဲ့ LED လေးတွေထွန်းခြင်းနဲ့အဲ့တော့ LED ထဲမှာ plot xy ဆိုတာရှိပါတယ်အဲ့တော့ plot xy ကိုသုံးပြီးတော့ကျွန်တော်တို့ကဒီ LED လေးတွေထွန်းပါမယ်အဲ့လိုထွန်းတဲ့အချိန်မှာကြာခြင်းနဲ့ထွန်းခြင်းနဲ့ဒီအစဉ်တိုင်းမဟုတ်ပဲနဲ့သူလင်းခြင်းတဲ့ကောင်လေးတွေလင်းနေအောင်အလိုလျောက်ဖန်တီးပေးပါမယ်အဲ့လိုဖန်တီးပေးဖို့အတွက်တစ်ခါထွန်းလို့ရှိရင်ထားတော့10လုံးဆိုလဲ10လုံးsorry တကယ်တမ်းအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုယူသုံးပါမယ် x က random tempo 0ကနေ40ယူရမှာဖြစ်ပါတယ်ဒါကြောင့်သူ့ကိုကျွန်တော်0ကနေ40ပြောင်းပါမယ်ဘာဖြစ်လဲဆိုတော့ coordinate က0 to 4ကြားပဲရှိတာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် y ရလည်းဒီလိုပါပဲ y ရလည်း0 to 4ကြားပဲရှိမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်သူလင်းခြင်းနဲ့မီလုံးလင်းနေပါလိမ့်မယ်အခုဒီတစ်လုံးလေးကိုအရင်ကြည့်ရအောင်အဲ့တော့လင်းပြီးတော့ပြန်မမိတ်တဲ့ခါကျတော့ကျွန်တော်တို့ကအားလုံးပြည့်သွားသလိုဖြစ်နေပါလိမ့်မယ်ကြည့်ရအောင်ပြန်ဖြတ်ပါမယ်ကျွန်တော်တို့ clear screen နဲ့ပြန်ဖြတ်ပါမယ်ထုံးတဲ့အတိုင်းဂျားထဲမှာအချိန်တစ်ခုစောင့်ပါမယ်ခဏ pass လုပ်ပါမယ်မီးလင်းမယ်ခဏ pass လုပ်မယ်ကျွန်တော်တို့ပြီးရင်ပြန်ပြီးတော့ရှင်းပြပါမယ်ဘာတွေဖြစ်လာမလဲတစ်ချက်လောက်ကြည့်အောင်အဲ့ဒါသူကြာကျင်တဲ့ကဏ္ဍကြာနေဖြစ်ပါတယ်ဒီ game လေးတွေရေးဖို့အတွက်အခြေခံ idea အစပါအ
အခုကျွန်တော်တို့ဘလို့ပုံတွေပေါ်လာမလဲကြည့်ကြအောင်ဒါဆိုလို့ရင်တကယ်လို့ဒါကျွန်တော်တို့ဒီလိုဘလောက်တုံးနေအများကြီးရှိမယ်ဆိုလို့ရှိရင်ပို့ပြီးထူးခြားတဲ့လိုလျောက်ပေါ်နေဒီဇိုင်းလေးတွေတွေ့ရမှာဖြစ်ပါတယ်ဒီ random design လေးတွေဟာသင်္ချာနည်းနဲ့ဖန်တီးလိုက်တာဖြစ်ပါတယ်အဲ့တော့ x နဲ့ y တန်ဖိုးကိုကြာကျင်တဲ့ကဏ္ဍကြပေါ်ကျင်တဲ့နေရာမှာပေါ်ဆိုပြီးပေးလိုက်တဲ့ချိန်မှာကျွန်တော်နည်းနည်းဆန်းဆန်းပြပြဖြစ်တဲ့ဒီ pattern လေးတွေကိုတွေ့ရမှာဖြစ်ပါတယ်ဒီ random number တွေကိုသုံးပြီးတော့ကျွန်တော်တို့အများကြီးစမ်းသပ်လို့ရပါတယ် program တွေအများကြီးရေးလို့ရပါတယ်ဒီ gain တွေရေးတဲ့ချိန်မှာလည်းဒီ random ကိုမသုံးလို့မရပါဘူးဒီ random ကိုသုံးမှသာလျှင်ကျွန်တော်တို့ပို့ပြီးတော့ထိရောက်တဲ့ဒီ gain တွေကိုဖန်တီးနိုင်မှာဖြစ်ပါတယ်ဒီသင်ခန်းစာလေးကို assignment အနေနဲ့ပေးပါမယ်ဒီသင်ခန်းစာလေးကိုစမ်းသပ်ပြီးတော့ပြောင်းလဲရေးသားပြီးတော့ assignment အနေနဲ့တင်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်